ဥမိုင်းဖုံးကျော်ဒီနေ့မနက်ပိုင်းပေါ်လေ TNL နဲ့ဒီအစိုးရတပ်မတော်တို့နန့်စံပတ်မှာတိုက်ပွဲဖြစ်တယ်လို့အဲ့ဒါအချိန်ကြီးဘယ်လိုများရှိမလဲလို့ဟုတ်ကဲ့တိုက်ပွဲအချိန်ကြီးကတော့နန့်စံဖက်မှာလည်းဖြစ်တယ်ဒီအပေါ်ဖက်မင်းဝီဖက်မှာလည်းဖြစ်တယ်အဲ့ဒီမှာအာစီယားကလူတွေပါတယ်အဲ့ဒီမင်းဝီဖြစ်တယ်မင်းဝီကတော့ဟိုအရင်တည်းကလည်းဖြစ်နေတာအခုလည်းဒီထပ်ဖြစ်နေတယ်ပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုပဲတိုက်ပွဲကြိုးစားဖြစ်လိုက်နားလိုက်အခုအဲ့ဒီလည်းပူပြီးတိုးဝင်လာတယ်ရက်စဥဆောင်တဲ့အဖွဲ့တွေကအာစီယားကကျွန်တော်တို့ဒီကနေနေမှာတခွင်လုံးထဲမှာပြန်ကြည့်လိုက်အင်းအခုကထောင်ငန်းလောက်ရှိတော့ပါပြီဟိုအခုဆိုရင်တိုင်းသားလက်နက်ကိုင်ချင်းချင်းပေါ့လေဒီလိုမျိုးပြန်ပြီးတော့ပြစ်ကြခတ်ကြတဲ့အခြေအနေတွေဖြစ်လာတယ်ဆိုတာဘာကြောင့်လို့များပြောနိုင်မလဲဗျကျွန်တော်တို့မြင်တာကတော့ RCSF ရှမ်းပေါင်ပိုင်းအဖွဲ့တွေကဒီမြန်မာစုတပ်မတော်ရဲ့အတုံးချခံအဖြစ်ဟိုမြန်မာစုရတပ်မတော်ကလည်းသူတို့ကိုတုံးချတယ် RCSF ကလည်းဒီမြန်မာတပ်မတော်ကိုအခွင့်အရေးယူပြီးတော့မှနေနေတူးချဲ့တဲ့ဟာတွေလှုပ်လာတဲ့အတွက်ကြောင့်ဒီလိုတိုက်ပွဲတွေဖြစ်ရတာပါတကယ်လို့ဒါရှမ်းပြည်ပေါင်ပိုင်းတပ်မတော်ကပေါင်ပိုင်းမှာပဲနေတယ်ကျွန်တော်ဒီမြောက်ပိုင်းထက်ကိုတက်မလာဆိုရင်ဒါကဒီလိုပြစ်ကြခတ်ကြတဲ့အဆင်ပါမှမရှိပါဘူးဒီတိုင်းသားလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ပေါ့လေအဲ့ရခေါင်းဆောင်တွေရဲ့ထိပ်ပိုင်းကောင်းဆောင်တွေရောဆွေးနွေးတာမျိုးရောရှိပါသေးတာဗျ။မရှိပါဘူးမရှိပါဘူးမရှိဘူးဆိုတာကဘာဖြစ်လဲဆိုတော့သူကသူတဖွဲ့တက်တက်ဒီလိုဖြစ်တာလဲတက်လာတာလဲမဟုတ်ဘူးအခုကမြမတက်မတော်နဲ့ဒီအစိုးရတက်မတော်နဲ့တွဲပြီးအဲ့လိုပူတဲ့လှုပ်ရှားတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဘလို့မှညီနိုင်ဆွေးနွေးလို့မရနိုင်တဲ့အခြေအနေဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီလိုပြစ်ကြခတ်ကြတဲ့အခြေအနေထိရောက်တာ RCSS ဘက်ကတော့ပြောတယ်ဗျာရှမ်းပြည်တဲကရှမ်းလက်နက်ကိုင်အဖွဲ့အစည်းဆိုတော့သူတို့ရှမ်းပြည်တဲမှာဘယ်နေရာတော်တော်သွားလို့ရတယ်လို့တော့ပြောနေတယ်ဗျာအဲ့ဒီအပေါ်မှာရောဗာများမှတ်ချက်ပေးခြင်းမလဲဗျာဒီရှမ်းပြည်လိုပြောတဲ့ရှမ်းပြည်မြောက်ပိုင်းထဲမှာဆိုရင်ကျွန်တော် TNL တက်မတော်တန်းတက်မတော်ရှိတယ်ပြီးတော့ KIA တက်မဟာလေး KIA ရှိတယ်ပြီးတော့ SSPP ဗိုလ်ချုပ်ပေါင်းဖားတို့ SSPP ရှမ်းတက်မတော်ရှိပါတယ်ကျွန်တော်တို့သုံးဖွဲ့စလုံးကဒီလိုသွားလာလှုပ်ရှားနေကြတယ်ကျွန်တော်တို့ဒီမြန်မာအစိုးရတက်မတော်နဲ့ကျွန်တော်တိုက်ပွဲဖြစ်နေကြတယ်ဆိုတော့အဲ့လိုတိုက်ပွဲဖြစ်နေတဲ့အချိန်မှာမြန်မာနဲ့ပေါင်းပြီးတော့မှဒီလိုတိုင်းနာတက်ပဲတစ်ဖက်ဝင်လာတာကဘယ်နေရာတော့သွားလို့ရတယ်ဆိုပြီးပြောပြီးဝင်လာတဲ့ဟာကတော်တော်ကိုကျွန်တော်တိုင်းနာစိတ်တက်ကင်းနေပြီးတော့မှလာလှုပ်ရှားတဲ့ဟာဒါကဘလို့မှမဖြစ်တဲ့ကိစ္စတကယ်လို့အဲ့လိုပူပေါင်းဆောင်ရွက်ပြီးမဟုတ်ပဲနဲ့တို့ဟာတို့ဒီလိုလာဝင်နေတယ်ဆိုရင်ဒါတော့ဖန်ပါတယ်ကျွန်တော်တို့အနေနဲ့တိုင်းနာဆိုရင်ညှိနှိုင်းပြီးတော့မှဒါကဟိုပူပေါင်းဆောင်ရွက်မယ်ကိစ္စပဲဒါပေမဲ့အခုကမြန်မာတပ်မတော်နဲ့ပေါင်းပြီးမှကျွန်တော်တို့လည်းမျိုးစုမှုကြီးလာလုပ်တယ်ကျွန်တော်တို့လှုပ်ရှားမှုတွေကိုလာကန့်တတ်တယ်အဲကျွန်တော်ရဲ့လုပ်ငန်းတွေကိုလာဝင်ရဆုဖက်တယ်အဲအဲ့ဒီအကြောင်းဒါကတော့ဘယ်လိုမှမဖြစ်တဲ့ဟာပဲလို့ကျွန်တော်မြင်ပါတယ်အခု NLD ပါတီကလည်းဒါအစိုးရဖွဲ့နိုင်မဲ့အနေအထားမျိုးလည်းရှိနေပြီဆိုတော့လက်ရှိအစိုးရလက်ထက်တယ်ပါဘောလေ NCA မှာလက်မှတ်မထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဒါဆွေးနွေးမယ်လို့လည်းသိရတယ်အဲ့ဒါဘာတွေများသိထားတာမျိုးရှိလဲဘာတွေများအစီအစဉ်များရှိပါလဲဗျ NLD နဲ့တွေ့ဖို့တော့ဘာလုံးနဲ့ချင်းနေပြီတော့ဘာမှမရှိသေးပါဘူး NLD ဘက်ကအဲ့လိုပြောနေတဲ့ဟာတချို့တော့ကျွန်တော်မကြားရတယ်ဘာပြောပြောအရင်အချိန်တည်းတော့ကျွန်တော်မျှော်လင့်ချက်တွေပို့ရှိတယ်ငင်းချမ်းရဲ့အတွက်မျှော်လင့်ချက်တွေပြခရစေးဆောင်ရနာတို့အတွက်မျိုးလေးချက်တွေတော့အရင်အထက်တော့ပူအားကောင်းပါတယ်လို့ပြောလို့ရပါတယ်ကျွန်တော်လည်းမြင်ပါတယ်တောင်အောင်ဆန်းစုကြည်တို့အစိုးရမှဖွဲ့တည်ပြီးတော့ကျွန်တော်အခုလောလောဆယ်ဘာမှလုပ်လို့မရသေးဘူးအစိုးရဖွဲ့ပြီးသွားရင်တော့တောင်အောင်ဆန်းစုကြည်ဦးဆောင်တဲ့အစိုးရဖွဲ့ကဘလို့ဒီငင်းချိုင်းကိစ္စဘလို့ကင်တယ်မလို့ဆိုကျွန်တော်ဆောင်ကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဦးမိုင်းဖုံးကျော်အခုလိုဖြေချပေးတာကျေးဇူးပါဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်